3နှစ်3လေးအကြိုက်ဆုံးနှစ်ကွက်ဒီကျွန်တော်30ရယ်3လေးရယ်နော်30ရယ်3လေးရယ်နော်ဟာရမယ်နော်အပြင်မင်းလေးဆက်သွားမယ်နော်ကဲလက်မလေးနှိမ့်မယ်လိုက်လက်မလေးတကွက်ကောင်းလေးရေးကြည့်ရင်တော့ဒီနေ့တကွက်ကောင်းလေးမဖြစ်မနေထိုးမယ်နော်33လေးဟုတ်ကဲ့ပါအဲ့တော့အပြင်မင်းလေးသွားမယ်အပြင်မင်း3ကွက်ဒီဟာ10 20အပြင်မိတ်3ခွက်ဒီကျွန်တော်တို့10နဲ့10ပါညာလေးကျွန်တော်ချင်းဝေးပါညာပါနော်ဒါပေမဲ့ထည့်ပေးထားပါတယ်နော်အပြင်မိတ်3ခွက်ဒီကျွန်တော်10ရှိမယ်20ရှိမယ်93ရှိမယ်နော်10 20 93နော်93ရှိကျွန်တော်တို့ဒါအမိန်းထဲမှာအပြင်မိန်းထဲမှာ93ပြန်ထည့်ပေးထားပါတယ်နော်အဲဒီ10 20 93မှာ10 20 93ဒါတော့အပြင်မိန်းပါဒါကျွန်တော်ထုတ်ပေးထားထုတ်ပေးနေကြအတိုင်းမှာထုတ်ပေးတာနော်10 20 3 93ပေါ့နော်10 20 93နောက်10ပါညာလဲကျွန်တော်ချင်းမွေးထဲမှာပါပြီးသားလေနော်အဲ93ပါညာလဲကျွန်တော်အချင်းကိုနော်ဒါပြန်ထည့်ပေးထားတာပေါ့နော်10 20 93ရှိမယ်ကဲတကွက်ကောင်းလေးခံမှန်းကြည့်မယ်ဒီနေ့မှာတကွက်ကောင်းလေးကျွန်တော်တို့အကြိုက်ဆုံးတွေက break အကြိုက်ဆုံးဖြစ်တယ်နော်မြင်နေမလားမြင်နေမလားခဏခေါ်ပေးတာမြင်နေမလားအဲ့ဒီနေ့မှာကျွန်တော်တုံညနော်တုံညနောက်ပိနဲ့တကွက်ကောင်းတုံညာနောက်ဝင်းနဲ့တကွက်ကောင်းထုတ်ထားတယ်ခံမှန်းကြည့်ပါတုံညာနောက်ဝင်းနဲ့တကွက်ကောင်းထုတ်ထားပါတယ်ခံမှန်းကြည့်ပါတုံညာနောက်ဝင်းနဲ့တကွက်ကောင်းအဲ့တော့ကိုကြိုက်တာကိုမှတကွက်နဲ့မှတ်ပါတုံညာနောက်ဝင်းနဲ့တကွက်ကောင်းပါကပြလေအကိုကြီးလက်ဆောင်ကနေကလက်ဆောင်သမားကြီးကလက်ဆောင်နှစ်ကွက်ထိုးလေလက်ဆောင်နှစ်ကွက်ကဒီတိုင်းအလှပေးထားတာမဟုတ်ဘူးနော်ကိုကမထိုးဘဲနေတော့တကယ်လို့ထွက်သွားခဲ့ရင်နောက်တစ်ဖက်စာပြောင်းဝင်ရမှာနော်ပြောပြီးပြီနော်အဲ့လက်ဆောင်နှစ်ကွက်ကကိုကမထိုးဘဲပြထားလို့ထွက်သွားခဲ့ရင်နောက်တစ်ဖက်စာကိုကမထိုးလဲပြန်ဝင်ရမှာနော်ပြူပြောထားတယ်နော်ထွက်သွားခဲ့ရင်ပြန်ဝင်ရမှာနော်မထွက်တော့ကိစ္စမရှိဘူးနောက်တစ်ပတ်ကျကျွန်တော်မွေး3ရက်တင်မွေးကိုကျွန်တော်ပြန်ပို့ပေးတာပါနော်ထောင်းတော့လုပ်ပေးထားတာပဲကျွန်တော်လည်းပို့ပြီးတော့နော်ထွက်ရင်ကျွန်တော်ထပ်ပို့တော့ကောင်းသေးတယ်ဟုတ်တယ်မလားအကောင်းဆုံးထွက်အောင်လုပ်ပေးထားတာပေါ့နော်တဝဲကောင်းလီတော့3ညလောက်ပြည့်ထုတ်ထားပါတယ်ခံမကြည့်ပါဦးနော်ကဲတော့ appointment တွေဖုန်းလေးဆက်ပါမယ်ကျွန်တော်လက်ရှိလက်ဆောင်နှစ်ကွက်ကကျွန်တော်ပေးနေသေးပါနော်အဲ့တော့ယူမဲ့လူတွေနောက်တစ်ပတ်ကျိုးမဲ့လူတွေအခုလောဆယ်လက်ဆောင်နှစ်ကွက်နော်ဒါပေးနေသေးပါဒီညဝင်လဲရမယ်နော်ပြန်မဝင်လဲရတယ်နော်အဲ့ဒါမထွက်မရှင်းဝင်လို့ရပါသေးတယ်အဲ့တော့လက်ခံထားသေးပါဝင်မဲ့ဆိုရင်ကျွန်တော်တို့ဖုန်းလေးတွေကျွန်တော်တို့ဓာတ်ရိုက်ဆက်ပါမယ်နော်အခုချိန်ကစပြီးတော့ကျွန်တော်နောက်တစ်ပတ်စာကျိုးခေါ်နေပါပြီအကုန်လုံးနော်စပြီးတော့ခေါ်နေပြီနော်ဗုဒ္ဓမှာပေးထားပြီမယ်နော်ကဲဒီက3500မင်္ဂလာပါ4000မင်္ဂလာသွားမယ်4000သွားမယ်လိုက်လက်မလေး3000လောက်နေမယ်နော်တကယ်ကောင်းဒီ3ညနောက်ပိတ်နေဗျာဖုန်းနံပါတ်ပေးထားရနော်